လီဗာပူးအသင်းနဲ့ယှဉ်ပြိုင်ကစားမယ့်ပရီးမီးယားလိဂ်ပွဲစဉ်ရှေ့မှာနည်းပြအမွန်ရဲ့ပွဲကြိုပြောစကားများကိုကျွန်တော်တို့ဆက်လက်ဆွေးနွေးသုံးသပ်ကြည့်အောင်ဆိုတော့အားလုံးပဲမင်္ဂလာပါစင်ကို United ဖုန်းကကြိုဆိုပါရစေနည်းပြအမွန်ကတော့လီဗာပူးအသင်းနဲ့ယှဉ်ပြိုင်ကစားမယ့်ပရီးမီးယားလိဂ်ပွဲစဉ်ရှေ့မှာတော့နည်းပြအမွန်ရဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တဲ့သတင်းအချက်အလက်တွေကိုကျွန်တော်တို့ဆက်မှတ်ဆွေးနွေးကြည့်ရမယ်ဆိုရင်တော့မာတီနက်တို့ဆန်နီလမ်မန်တို့မာကာဘော်ဗီတို့အကြောင်းအရာပါဝင်အကယ်ဒမီရဲ့အကြောင်းအရာတွေလည်းပါဝင်ခဲ့သလိုဆာဂျန်ရိုက်ကလက်တို့ကနည်းပြအမွန်ကိုအတီးပြုထောက်ခံထားဆဲဖြစ်တယ်ဆိုတာကိုလည်းနည်းပြအမွန်ကထပ်မံအတီးပြုသွားခဲ့တာပဲဖြစ်တယ်ဒီအခြေအနေတစ်ခုမှာမာတီနက်တဲ့မာကာဘော်ဗီရဲ့အကြောင်းအရာကိုကျွန်တော်ဆက်လက်ဆွေးနွေးသုံးသပ်ကြည့်ရမယ်ဆိုရင်တော့မာတီနက်ကတော့ United အသင်းနဲ့ပူပေါင်းနိုင်တော့မဲ့ကစားသမားတဦးဖြစ်တယ်လို့မကြမ်းမီအချိန်တွင်းမှာပဲ United အသင်းရဲ့ကစားသမားတွေနဲ့လေ့ကျင့် training ကိုပြန်လည်ဆင်းသက်ပြီးတော့နောက်လာမဲ့ပွဲစဉ်တွေမှာနီးပြအမွန်ရဲ့အသင်းအတွက်ပြန်လည်ပါဝင်နိုင်တော့မဲ့ကစားသမားတဦးဖြစ်တယ်ဆိုတော့နောက်ထပ်ကစားသမားတဦးအနေနဲ့ကတော့မာဆာဝါရီပြန်လာမဲ့နေ့ကိုတော့နီးပြအမွန်ကိုယ်တိုင်ကအတိမပြုထားခဲ့တဲ့အနေအထားတစ်ခုမှာလီဗာပူးအသင်းနဲ့ပွဲစဉ်ကိုလည်းလွဲချော်သွားမဲ့ကစားသမားတဦးဖြစ်တယ်နောက်လာမဲ့ပွဲစဉ်တွေမှာလည်းနီးပြအမွန်ကအတိမပြုသေးသေးကတော့ဒဏ်ရာပြဿနာကတော်တော်အခြေအနေဆိုးရတဲ့အနေအထားတစ်ခုမှရှိရလို့တော့ကျွန်တော်ကတော့ထင်မြင်မိတယ်ဆိုတော့အာမက်ဒီယာလိုကစားသမားတွေကလည်းဒါလောလို့နဲ့အတူရင်ပေါင်းတန်းကစားနိုင်တဲ့အနေအထားတစ်ခုမှာတော့နီးပြအမွန်အတွက် option ပိုများတယ်လို့ကျွန်တော်ကတော့ဆိုလိုချင်တယ်ဆာဂျင်ရိုက်ကလက်တို့ရဲ့အတီးပြုချက်နဲ့နီးပြအမွန်ရဲ့ဖြည့်ချချက်ကိုကျွန်တော်တို့ထပ်မံဆွေးနွေးသုံးသပ်ကြည့်ရမယ်ဆိုရင်တော့နီးပြအမွန်ကိုဆာဂျင်ရိုက်ကလက်ကဘောလုံးပွဲတစ်ပွဲပြီးဆုံးသွားရင်တော့မှအပြင်ကစူးစူးညံ့ညံ့အတန်းလေးကိုနားမထောင်မဲနဲ့အသင်းရဲ့ရလက်ပိုင်းကိုဆက်လက်ကောင်းမှုမို့အတွက်ကိုပဲနီးပြအမွန်ကိုအာရုံစိုက်ထားဖို့အတွက်တစ်ခါတလေမှာဆိုရင်လည်းဆာဂျင်ရိုက်ကလက်ကသူကိုယ်တိုင်ကပဲပုံဆက်ပြီးတော့ဖြစ်စေမဆက်ပို့ပြီးတော့ဖြစ်စေနီးပြအမွန်ကိုအသင်းမှာဆက်ရှိဖို့အတွက်ကိုလည်းဆာဂျင်ရိုက်ကလက်ကိုယ်တိုင်ကအတီးပြုထားခဲ့တဲ့အနေအထားတစ်ခုမှာနီးပြအမွန်ကတော့လီဗာပူးအသင်းနဲ့ပွဲစဉ်မှာရလက်ဆိုးဝါးခဲ့ရင်တော့မှအသင်းမှာဆက်ရှိဖို့များတဲ့နီးပြတအုပ်ဖြစ်တဲ့ pressure မှမရှိဘဲနဲ့နီးပြအမွန်ကလီဗာပူးအသင်းနဲ့ပွဲစဉ်မှာလည်းကန်ရမယ့်အနေအထားတစ်ခုမှာ United နီးပြအမွန်ကဘယ်လောက်ထိလုပ်ပြသွားမှာလဲဆိုတာကိုတော့ United ပရိသတ်တွေအတွက်ရင်ခုန်စိတ်လှုပ်ရှားပြရတဲ့စောင့်မျှော်အောင်မဲ့ပွဲကောင်းတစ်ပွဲဖြစ်လိမ့်မယ်ဆန်နီလမ်မန်နဲ့ပတ်သက်ပြီးတော့လီဗာပူးအသင်းနဲ့ပွဲထွက်နိုင်ရရှိလားဆိုတဲ့အမေးကိုတော့နီးပြအမွန်ကတော့ဒီကစားသမားတွေကတကယ်ကိုကောင်းတဲ့လူငယ်ကစားသမားလေးတဦးသာဖြစ်ပြီးတော့ရှမိုင်ကယ်ရိုလိုကိုသမားမဟုတ်သေးတဲ့အနေအထားတစ်ခုမှာတော့ပွဲစဉ်တိုင်းကိုပွဲထွက်နိုင်မှုအတွက်စူးစမ်းအားထုတ်ဖို့လိုအပ်သေးတယ်လို့နီးပြအမွန်ကအတီးပြုပြောကြားသွားပြီးတော့လီဗာပူးအသင်းနဲ့ပွဲစဉ်မှာတော့ပါဝင်နိုင်ခြင်းများတယ်လို့နီးပြအမွန်ကတော့အရေးငွေပြောကြားခဲ့တာဖြစ်တယ်နီးပြအမွန်ပေးတဲ့အခွင့်အရေးတွေကိုဆန်နီလမ်မန်ကအပြည့်အဝရယူသွားနိုင်မလားလာမယ့်ပွဲစဉ်တွေမှာဆန်နီလမ်မန်ကပထမဦးစားပေးကိုသမားအဖြစ်ပါဝင်ခွင့်ရရှိသွားမလားဆိုတာကိုတော့ကျွန်တော်တို့ပေးတဲ့အတွက်ထပ်မံရင်ဖို့စောင့်မျှော်အောင်မဲ့ကိုသမားလေးတဦးဖြစ်လာနိုင်တယ် KNB ကကစားသမားတွေကိုစတင်ပြောကြားခဲ့တဲ့အပေါ်ကိုသတင်းမီဒီယာတွေကနီးပြအမွန်ကိုမေးရမှာတော့လူငယ်ကစားသမားတွေကအများနဲ့တိုးတက်နေရမယ်သူကိုယ်တိုင်တော့ကောင်းတဲ့လူမဟုတ်ဘူးဒီနေရာကိုရောက်ရှိတာတနက်ပဲရှိသေးတယ်အသင်းရလက်မကောင်းလို့ Academy ကိုမကောင်းဘူးလို့တော့သူကတော့ပြောဆိုသွားမှာမဟုတ်ဘူးလို့ပနဲ့ပဲနီးပြအမွန်ကတော့နေမှာပါနဲ့စာနဲ့ဖြေကြားခဲ့တာပဲဖြစ်တယ်ဆိုတော့ United နီးပြအမွန်ကတော့ဟုတ်ပါတယ်ရောက်ရှိတာကခြေရာဒီဝက်ကရောက်ရှိပြီးအခုလက်ရှိမှာနီးပြအမွန်အဓိကကင်တွယ်ရတဲ့ယာတီဖြစ်တယ်ဆိုတော့နီးပြအမွန်ပြီးခဲ့တဲ့ယာတီကပရီးမီးယားလိဂ်ကိုအဆင့်15နဲ့ယာတီသိမ်းနိုင်ခဲ့တယ်အခုလက်ရှိပရီးမီးယားလိဂ်ခုနှစ်ပွဲထိကစားခဲ့ပြီးတဲ့အနေအထားတစ်ခုမှာလည်းအိမ်ကွင်းသာရလက်ကောင်းပြီးတော့အဝင်းကွင်းတွေမှာရလက်မကောင်းတဲ့နီးပြအမွန်ကအကယ်ဒမီကိုလှည့်မကြည့်နိုင်သေးသလိုအကယ်ဒမီကိုလည်းသူကအပြစ်ပြောဆိုသွားမှာမဟုတ်ဘူးလို့တော့ပြောကြားထားတယ်ဆိုတော့နီးပြအမွန်ကတော့သတင်းစာရှင်းလင်းပွဲမှာလိမ္မာပါနေတဲ့စကားလေးကိုတုံ့နှုံပြီးတော့ကျွန်တော်တို့ယူတိုင်းတဲ့နီးပြလီဗာပူးအသင်းနဲ့ပွဲစဉ်မှာတော့နိုင်ငံတကာပွဲစဉ်ကစားထားတဲ့ကစားသမားတွေကပြန်လည်ပါဝင်ဖို့ ready ဖြစ်နေပြီးတော့အတီးပြုပြောကြားခဲ့ရင်းနဲ့ပဲကျွန်တော်ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြရစေလို့ပြောရင်းနဲ့ပဲဒီကို United ပို့ပါဆိုရင်အားကစားသတင်းများကိုနေ့စဉ်တင်ဆက်ပေးနေတာမို့ကျွန်တော်ရဲ့ channel ကို like and follow လေးလုပ်ပေးတော့မြတ်ရက်ခံပါတယ်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ